七道嘛，撇得的对别人叫对个被瑜伽噶，看么等于在手内那么，么包啥子呢？瑜伽的苦啊！对别人叫对个被瑜伽撇下来，教人那个怕哩吧嘞？哥嘛，对对个被瑜伽心里边说啥个？不留力哪里呢？听听嘛嘞？对教那个 UK 那个啊，对呢对 cancer 出苦的嘛罗姐 ，Dr. Yusan 啊啊 ，BBC 的加马伊亚 Health Matters 西西嘛先撇别嘛吧，加马个对啊那吧。ဒီတော့ဒေါက်တာယူဆနာအောင်ရှင် DVT လို့အတူောက်ခေါ်ကြတဲ့ဒီသွေးပြန်ကျော်သွေးခဲပိတ်တဲ့ယောဂါကဘယ်လိုလူတွေမှာအဖြစ်များလဲရှိပါလဲဖြစ်တဲ့လူကအများဆုံးကတော့အသက်ကြီးတဲ့လူတွေမှာပိုဖြစ်တယ်ဝါးတဲ့လူတွေမှာပိုဖြစ်တယ်ပြီးတော့ဘယ်လိုပြောမလဲကျွန်တော် general ရေးပြတော့ပေါ့နော် select တောက်တဲ့လူတွေမှာဖြစ်တတ်တယ်လုံးလုံးရှာရှာမရှိတဲ့လူတွေလုံးလုံးရှာရှာမရှိတဲ့လူဆိုမှအိယာမှာအကြိုက်လဲနေတဲ့လူတွေတိတ်ပြီးတော့မှရွေရှာမှုမရှိတဲ့လူတွေခီးကြိုက်သွားတဲ့လူတွေပြီးတော့မှလောလောဆယ်မှာဒဏ်ရာရထားတဲ့လူတွေဒဏ်ရာဆိုတာခြေထောက်ဒဏ်ရာပဲဖြစ်ဖြစ်လက်ဒဏ်ရာပဲဖြစ်ဖြစ်တခုအကြောင်းမလို့အိယာမှာလဲနေရတယ်ဒါမှမဟုတ်ခွဲစိတ်ကူးတောင်းမှုကိုခံယူထားတဲ့လူတွေကိုဝင်ဆောင်တဲ့လူတွေကလေးမွေးပြီး6လအကြာမှာကလေးမွေးပြီးတဲ့လူတွေပြီးလို့ရှိရင်သားစေတောက်တဲ့လူတွေပြီးလို့ရှိရင်အမျိုးသမီးတွေသွေးဆုံးပြီးတဲ့အခါမှာတောက်တဲ့ဟိုဟော်မုန်း replacement therapy ပေါ့နော်အဲ့ဒီဟော်မုန်းတွေတောက်တဲ့လူတွေပြီးတော့ cancer ရှိတဲ့လူတွေမှာဖြစ်တတ်တယ်ပြီးလို့ရှိရင်အရင်တုန်းကသွေးခဲတဲ့ယောဂါဖြစ်ပူးတဲ့လူအမျိုးထဲမှာသွေးခဲတာဖြစ်ပူးတဲ့လူတွေပြီးလို့ရှိရင်သွေးခဲစေတဲ့ဂျင်းကိုတည်ဆောင်ထားတဲ့လူတွေမှာပေါ့နော်သွေးပစ်တဲ့ယောဂါရှိတဲ့ဂျင်းကိုတည်ဆောင်ထားတဲ့လူတွေမှာဖြစ်တတ်ပါတယ်သွေးပြန်ကျော်သွေးခဲပိတ်တဲ့ယောဂါကဟိုခြေထောက်မှာအဖြစ်များတယ်လို့သိရပါတယ်အဲ့တော့ဒီခြေထောက်အပြင်တခြားဘေးနေရာတွေမှာရောဖြစ်တတ်လေရှိပါလေခြေထောက်မှာတော့ဖြစ်တာအများဆုံးပဲပေါ့နော်တခြားနေရာတွေမှာပေါ့ကိုယ်ခန္ဓာသိတဲ့အတိုင်းပဲတွေးကြံကြောတာနေရာတိုင်းမှာရှိတယ်ဖြစ်တတ်တဲ့အများဆုံးကတော့ခြေထောက်မှာခြေထောက်ဆိုတာအခြေတစ်လုံးမှာဖြစ်တဲ့ပေါင်မှာဖြစ်တတ်တယ်အဲ့ဒီဟာဘာကြောင့်လဲဆိုလို့ရှိရင်ခြေတစ်လုံးမှာရှိတဲ့နက်နဲတဲ့တွေးပြန်ကြောတွေပိတ်တာပေါ့နော် deep vein thrombosis ဆိုခေါ်တာပြီးလို့ရှိရင်ခြေထောက်မှာပေါင်ရင်းမှာဆိုလို့ရှိရင် femoral vein တွေရှိတယ်ဘိုက်ထဲမှာရှိတဲ့ iliac vein တွေကြောင့်ပို့လို့ဆိုလို့ရှိရင်လည်းအဲ့ဒီခြေထောက်မှာကြောင်းတာဖြစ်တတ်တယ်ပြီးရင်နောက်တစ်ခုကလူရအခါလေးကျဟာတွေးပြန်ခြေထောက်မှာပဲဖြစ်တတ်တာဆိုတော့မဟုတ်ပါဘူးဘယ်ညာမှာအရေးကြီးဆုံးအကြောက်စရာကောင်းလဲဆုံးလို့ဆိုလို့ရှိရင်အဆုတ်ထဲမှာရောက်သွားတယ်ဆိုလို့ရှိရင်အသက်ဆုံးရှုံးတဲ့ ठी ဖြစ်နိုင်ပါတယ်ပြီးရင်လက်မောင်းတွေမှာဖြစ်တတ်တယ်ကျွန်တော်ကြည့်တဲ့လူနာတွေဆိုလို့ရှိရင်ကင်ဆာလူနာတွေဆိုလို့ရှိရင်တို့ကလိုင်းတွေဖြစ်ထားတဲ့အတွက်ဒီလက်မောင်းနေမှာဖြစ်တာခဏခဏတွေ့ပါတယ်လက်မောင်းနေမှာလည်းဖြစ်တတ်တယ်တစ်ခါတလေ bike တွေကမှရှိတဲ့တွေးပြန်ကျောမှကြည့်ဥပမာ porter vein တို့ bicentric vein တို့တခြားနေမှာလည်းဖြစ်တတ်ပါတယ်တွေးပြန်ကျောတွေးခဲပိတ်တဲ့ယောဂါကဘာကြောင့်ဖြစ်ရတာပါလဲဥပမာပြောမယ်ဆိုလို့ရှိရင်အမမေးတဲ့အဖြစ်ဆုံးအများဆုံးဖြစ်တဲ့ခြေထောက်မှာဘာလို့ဖြစ်တယ်လဲဆိုရင်ခြေထောက်ကတွေးပြန်ကျောတွေကခြေထောက်ကကြွက်သားတွေကအလုံးလုံးမှ contraction လို့ပြောတာပေါ့နော်အဲ့ဒါမှသွေးတွေကကိုယ်ခန္ဓာကိုပြန်တယ်သွေးမပိတ်အောင်လေသွေးလည်ပတ်မှုကိုကောင်းစေတာပေါ့နော်ဥပမာအချောင်းမျိုးတမျိုးမျိုးချောင်းမှုလို့သွေးလည်ပတ်မှုကိုမကောင်းစေဘူးဆိုလို့ရှိရင်အဲ့သွေးခဲလေးကအဲ့ဒီမှာပိတ်သွားတတ်ပါတယ်အဲ့ဒါဆိုရင်ပိတ်တယ်ဆိုလို့ရှိရင်သူကဒီဖြစ်တယ်ဆိုတာနက်တဲ့သွေးပြန်ကျောမှကြီးပိတ်တယ်ဆိုလို့ရှိရင်အဲ့ဒါကိုကျွန်တော်က deep vein thrombosis ဆိုခေါ်ပါအတိအပြသွေးလျှောက်ပြက်လာမကောင်းတော့လို့ပေါ့နော်နှပ်ပြောထားတဲ့အထဲမှာဒီဟိုခြေထောက်တို့ပေါင်ရင်းတို့မှာဒီလိုမျိုးသွေးပြန်ကျောကသွေးခဲပြီးပိတ်တတ်တယ်လို့ပြောပါတယ်အဲ့တော့တချို့ဒီဗမာပြည်မှာဆိုလို့ရှိရင်အနင်းအနှိတ်ခံနေဆိုလို့ရှိရင်ဒီပေါင်ရင်းကိုဖိထားပြီးတော့အပူထုတ်တယ်ဆိုတာမျိုးလုပ်လို့ရှိပါတယ်အဲ့ဒါဆိုရင်ရောအဲ့ဒါကခုနပြောသလိုမျိုးဟိုသွေးပြန်ကျောကိုဒီလိုဟိုသွေးခဲပိတ်တဲ့အခြေအနေမျိုးဖြစ်နိုင်မှာလားအမအဲ့မေးဖို့အရန်ကိုကောင်းပါတယ်ဒါကျွန်တော်လည်းဒီပီတူတွေကိုအဲ့ဒီအဖြေကိုရစေချင်တယ်ဥပမာသွေးချောတာခဲလို့သွေးခဲတာဖြစ်နေတယ်ဆိုလို့ရှိရင်တော့ခြေထောက်ကိုနှိပ်တာအပူကျက်တိုက်တာတော့မလုပ်တင်ပါဘူးဘာဖြစ်လို့လဲဆိုလို့ရှိရင်တွေးခဲနေတာလေကတွေးကြောမှာတလျှောက်မှာရှိနေတယ်ဆိုလို့ရှိရင်နှိပ်လိုက်တယ်ဆိုလို့ရှိရင်အဲ့တွေးရဲ့ကျွန်တော်တို့အင်္ဂလိပ်လိုပြောဆိုရင် black clot လေးပေါ့နော်အဲ့ clot black clot လေးကတွေးကြောလေးကိုတွားလိုက်ပြီး circulation ဆိုတော့တွေးတဲ့ကိုလွင့်သွားပြီလေတော့လွင့်သွားတယ်ဆိုလို့ရှိရင်ဘယ်ရောက်သွားမလဲအဆုတ်ကိုရောက်သွားတဲ့ခါကျတော့အသက်ကိုဆုံးရင်တည်းထိဖြစ်နိုင်ပါတယ်ကျွန်တော်ကတော့အဲ့ဒီဟာကိုပဲတတိပေးချင်ပါတယ်ခြေထောက်ကတွေးခဲတာတွေးကြောတွေးပြန်ကြောကြီးတွေခဲတာဟုတ်လားမဟုတ်လားမသိရင်ခြေထောက်ကိုနှိပ်တာအပူထုတ်တာလေမလုပ်တင်ပါဘူးဟုတ်ကမခုနပြောသလိုသွေးပြန်ကျောမှာဒီလိုသွေးခဲနေတယ်ဆိုတာကိုဘယ်လိုလက္ခဏာတွေနဲ့သိနိုင်ပါလဲခြေထောက်မှာခဲတာကိုပဲကျွန်တော်ဥပမာပေးမယ်နော်ဥပမာခြေထောက်ကဖြစ်တယ်ဆိုလို့ရှိရင်တော့တစ်ဖက်မှာပဲဖြစ်တာများပါတယ်
နှစ်ဖက်မှာဖြစ်တာတော့တော်တော်ကိုရှားတယ်ကျွန်တော်တွေးအထူးဖြစ်ပြီးတော့မှနှစ်ဖက်ဖြစ်တာကျွန်တော်တွေးခဲ့ပါတယ်ခြေထောက်ကတစ်ဖက်ဖြစ်တယ်ဆိုလို့ရှိရင်တော့ကြီးလိုက်မယ်ဆိုလို့ရှိရင်ဖြစ်တဲ့ဘက်ကပို့ပြီးတော့မှခိုးဘက်ထပ်ပို့ပြီးတော့ကြီးနေမယ်ရောင်နေမယ်အဲ့ဒီမှာနာမယ်ပြီးလို့ရှိရင်အဲ့ဒီရောင်နေတဲ့နေရာတွေအပြင်တွေးကြောတစ်လျှောက်မှာတွေးကြောရှိတဲ့နေရာတစ်လျှောက်မှာနာနေမယ်ပြီးလို့ရှိရင်အရောင်အောင်ပြောင်းနိုင်တယ်ခြေထောက်ရဲ့အရောင်ပေါ့နော်ချို့ဆိုလို့ရှိရင်နေတာဖြစ်နိုင်တယ်ချို့ဆိုရင်ညိုတဲ့ဒီအောင်ဖြစ်နိုင်တယ်ဥပမာဘာနဲ့တော့တူတယ်လဲဆိုလို့ရှိရင်ခြေထောက်မှာရုပ်တည့်မတည့်ဒါခြေထောက်မှာ infection ရတာလို့တောင်ထင်ရတဲ့အခြေအနေမှာရှိတာပေါ့နော်အဲ့ဒါဆိုရင်မပေါ်ပါနဲ့ဆရာဝန်ကိုတွေ့ပြပါဒီခြေထောက်မှာတွေးကြောခဲတာပိတ်တာထုတ်လားမဟုတ်လားဆိုတာကိုတော့စစ်တင်ပါတယ်တကယ်လို့ဒီကို့မှာတွေးပြန်ကြောတွေးခဲ့ပိတ်တဲ့ယောဂဖြစ်နေပြီဆိုလို့ရှိရင်ဘလိုနည်းတွေနဲ့ကုနိုင်မှာခုပထမကျွန်တော်ပြောသလိုပါပဲခြေထောက်မှာဖြစ်ရင်မပေါ်စီချင်ပါဘူးအဆုတ်မှာတွေးကြောကတွေးကြောလေးပြန်ကြောလေးကိုပိတ်လိုက်ပြီဆိုလို့ရှိရင်ချက်ချင်းလူကအသက်ဆုံးရှုံးတဲ့အခြေဖြစ်နိုင်ပါတယ်ကျွန်တော်အဲ့ဒါ6တောင်မဟုတ်ပါဘူးကျွန်တော်ကိုယ်တိုင်မျက်စိချင်းမှာတွေ့တော့ပါလူကဖြစ်တာခြေထောက်မှာစားဖြစ်တာဖြစ်မယ်ခြေထောက်မှာမဟုတ်တာပဲနဲ့လည်းအဆုတ်မှာပဲစားဖြစ်တာလည်းဖြစ်နိုင်တယ်အဲ့ဒါကြောင့်မလို့အရင်အရေးကြီးပါတယ်ဘာကြောင့်ဘယ်နေရာမှာဖြစ်တယ်လဲဆိုတော့ရှားရမယ်ရုပ်ပြလူနာကမောလာတယ်အဲ့ဒါဆိုလို့ရှိရင်လိုအပ်တဲ့ investigation တွေပေါ့နော်အရင်လုပ်ရမယ်ဥပမာ ultrasound scan ရိုက်တာလို့ CT scan ရိုက်တာလို့ခုထုံးကတော့သွေးမခဲတဲ့ဆေးတွေကိုထိုးစရာနေစပြီးတော့မှတောက်ဆေးတီရှိပါတယ်ဘလောက်အကြာပေးရမလဲဆိုတာကတော့ကုတဲ့ဆောင်ဝင်ပေါ်မှာလည်းမူတည်ပါတယ်ကျွန်တော်တို့ဆိုလို့ရှိရင် BCSH guideline ရှိပါတယ် guideline ကိုလည်းရှိပြီးတော့မှအသုံးပြုလို့ရတာပေါ့နော်ဥပမာဘာကြောင့်ဖြစ်တယ်လဲဆိုတာတီးတဲ့သွေးခဲတယ်ဆိုလို့ရှိရင်3လနဲ့6လလောက်ပဲလိုပါတယ်သွေးမခဲတဲ့ဆေးကိုတောက်တာပေါ့နော်ဒီသွေးပြန်ကြောသွေးခဲပိတ်တဲ့ယောဂါကဟုတ်တခါဖြစ်ဖူးထားလို့ရှိရင်နောက်ထပ်ကထပ်ဖြစ်နိုင်ပါသေးလားဒီဟိုတခါဖြစ်လို့ကုပြီးသွားတယ်ဆိုလို့ရှိရင်ယောဂါအရှင်းပြောက်သွားပါပြီလားပြန်ဖြစ်နိုင်ပါတယ်အမကြီးပြန်ဖြစ်နိုင်တယ်ဆိုတော့ခုနလိုပဲပေါ့နော်ကိုယ့်ရဲ့ behavior change မလုပ်ဘူးဟိုဆက်လုပ်ဟို weight တာလဲဆက်တက်နေသေးတယ်ဒီ risk factor တွေရှိနေတော့ဆက်ဖြစ်နေနေဦးမှာပဲပြီးလို့ရှိရင်နောက်တစ်ခုကကျွန်တော်ပြောပြချင်တာဆိုတာဖြစ်ပြီဆိုရင်ဟာဘာဆက်လုပ်ရမလဲဈေးတောက်တဲ့အပြင်လမ်းကိုပုံမှန်လျှောက်ပါလမ်းလျှောက်တာအကောင်းဆုံးဆေးပဲလမ်းပုံမှန်လျှောက်မယ်နောက်ပြီးလို့ရှိရင်ဖြစ်တဲ့ခြေထောက်ကလေကြားရှိရောင်နေတက်တယ်အဲ့စိတ်မပူနဲ့တွေးကြောပြခဲနေသေးသလားဆိုတာထက်တွေးကွာဆေးတောက်ထားပြီဆိုတော့ခြေထောက်ကိုအမြဲတမ်းမှားထားပါနောက်တစ်ခုကတစ်ခုခုကြောင့်မဖြစ်ဖြစ်ကွာခီးသွားဖို့ရှိတယ်အာမသွားရင်မရဘူးဆိုပေမဲ့ကျန်းမာရဖို့အရေးကြီးပါတယ်ဖြစ်ဖြစ်ချင်းဆိုလို့ရှိရင်ကျွန်တော်ဆေးစားတောက်ပြီးရင်ဆိုအ ਨੇ ဆုံးနှစ်ပတ်ပေါ့နော်နှစ်ပတ်ကိုတောက်ပြီးတော့မှပဲကိုသွားမဲ့ခီးကိုသွားတင်ပါတယ် postpone လုပ်တင်ပါတယ်ကျွန်တော်အနေနဲ့ပြောချင်တာပဲအဲ့ဒါအဓိကကတော့ခြေထောက်မှာဖြစ်ခဲ့တယ်ဆိုရင်လည်းကျွန်တော်တို့အဆုတ်ကိုမရောက်စေချင်တာပါပဲခုနပြောသလိုပေါ့လေဟိုဒီလိုသွေးပြန်ကြောသွေးခဲပိတ်တာမျိုးမဖြစ်အောင်လို့ဆိုလို့ရှိရင်ဘလိုနည်းတွေနဲ့ကြိုတင်ပြီးတော့ကာကွယ်သင့်ပါလဲဘလိုမျိုးပြုမူနေထိုင်သင့်ပါလဲအဲ့ဒါကျွန်တော်တို့အများအားဖြင့်ပြောသလိုပဲမဖြစ်ခင်မှာကာကွယ်တာတော့အကောင်းဆုံးပဲဥပမာကိုယ်လေးချိန်ကပို့အသက်ကတော့ကာကွယ်လို့မရဘူးပေါ့နော်ကိုယ့်ကိုယ်သတိထားပါပေါ့နော်ဥပမာ weight ကများနေတဲ့လူဆိုလို့ရှိရင်ပုံမှန် exercise လုပ်ပါလေးချိန်ကားကိုလေတစ်ရက်ကိုမိနစ်30လောက်တည်းဆိုလို့ရှိရင်ခြေထောက်မှာရှိတဲ့ကြက်သားတွေကို constriction ကိုကောင်းစေတဲ့အတွက်အဲ့ဒီဟာကိုတော့တကယ်ကိုကာကွယ်နေတဲ့ဆိုတော့ evidence ရှိပါတယ်ဆက်လိတ်တောက်တဲ့လူဆိုလို့ရှိရင်တော့ဆက်လိတ်ဖြတ်ပါဥပမာအဓိကက immobility ပေါ့နော်ကျွန်တော်စာချုပ်ပြောထားတယ်အကြာကြီးထိုင်နေတဲ့အကြောင်းယောဂအကြောင်းမို့လို့အိမ်ဟာမှာလဲနေတယ်ဆိုတော့ကျွန်တော်တို့ကမတတ်နိုင်ဘူးပေါ့နော်ဥပမာထားပါတော့ဟိုလေဖြန်းသွားလို့ရဟိုခွဲစိတ်ထားလို့မလုပ်နိုင်ဘူးဆိုလို့ရှိရင်တော့ကိုမလုပ်နိုင်ဘူးဆိုရင်တော့ကိုအိမ်ကလူကလုပ်ပေးပါခြေထောက်ကလေးတွေဆိုလို့ရှိရင်လုပ်ပေးပါဟိုခြေထောက်မြောက်တာလို့လေ့ကျင့်ကားလေးတွေပါကိုလုပ်နိုင်တော့ပေါ့နော်လုပ်ပေးရမယ်ဥပမာအရေးကြီးတဲ့တစ်ချက်ကအခုခေတ်ကခီးသွားတာကြာတာအထူးသဖြင့်ကျွန်တော်တို့ဒီမှာပြောလာတော့3နိုင်ထက်ပိုကြာတာ3နိုင်ထက်ပိုကြာတာအဲ့ဒါယထားလည်းဖြစ်နိုင်တယ်ဒါလည်းကားပေါ်မှာလည်းဖြစ်နိုင်တယ်လေရင်မှာလည်းဖြစ်နိုင်တယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင်ဘယ်လိုကာကွယ်မလဲအဲ့လိုမျိုးအကြာကြီးဆိုလို့ရှိရင်ခဏခဏထပြီးတော့မှလေ့ကျင့်ကားလေးခြေထောက်မှာထိုင်နေနေခြေထောက်လေ့ကျင့်ကားလုပ်လို့ရပါတယ်ပြီးလို့ရှိရင်လမ်းလေးလမ်းတူလေးပေါ့နော်နှစ်လမ်းသုံးလမ်းလေးပဲဖြစ်ဖြစ် frequent ရှောက်တာကျွန်တော်ကလေ့ကျင့်စီတော့အဲ့လိုအကျင့်လုပ်တယ်ပြီးလို့ရှိရင်ရေများများတောက်ပါရေများများ hydration ကအရင်အရေးကြီးပါတယ် dehydration ဖြစ်ရင်တို့ရပို့ပြီးတော့ပြစ်တယ်နောက်တစ်ချက်ကဘာလဲဆိုလို့ရှိရင်အခုသဖြင့်လေယာဉ်မှာပေါ့နော်အခုဟိုဗမာပြည်ကနေလဲဘန်ကောက်သွားတာလို့ခြားနိုင်ငံတွေသွားတယ်သူတို့များတယ်ဆိုတော့အရက်ကတော့သူတို့ဘာလဲအလကားတိုက်ကြတာပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့မတောက်နဲ့လို့ကျွန်တော်မပြောပါဘူးရှော့ပြီးတော့တောက်ပါ risk ရဲ့လူတွေဆိုလို့ရှိရင်တော့မတောက်တင်ပါဘူးနောက်တစ်ချက်ကမမေ့ရမဲ့ဟာဘာလဲဆိုလို့ရှိရင်အခုခေတ်မှာဖုန်းပွတ်တာမတိမတာနဲ့လေဖုန်းပွတ်နေရင်လေနိုင်ရင်တောင်ကြာနိုင်တယ်နော်နိုင်နေကြတာမှရှိရင်ရုံးမှလုတ်လုတ်တယ်ကွန်ပျူတာရှေ့မှာထိုင်နေတယ်သုံးလေးနိုင်ထိုင်တယ်ကိုမသိလိုက်ဘူး
အဲ့ဒီမျိုးကမဖြစ်တင်ပါဘူးတတ်နိုင်တယ်ဆိုလို့ရှိရင်ရုံမလို့ပြလို့လို့ရုပ်ရှင်ပဲကြည့်ကြည့်ရုပ်ရှင်ကိုလည်းကာမိုက်ရှည်တွေကြည့်တယ်နောက်နိုင်သုံးနိုင်ကခဏလေးပဲပြီးသွားတာပဲသုံးခိုင်းတော့ပဲရှိလိုက်တာပဲအဲ့လိုမျိုးဆိုလို့ရှိရင်ထပြီးတော့မှလမ်းလျှောက်ဖို့မပြောရနဲ့ကို့ဘေးမှာရေခွက်တစ်ခွက်ချထားဖို့မေးပါနဲ့ရေတောက်ကြပါထားပြီးတော့လမ်းလျှောက်ပါကို့အကူအချိန်နည်းနည်းပေးရမှာပေါ့နော်ယောဂါကူကမဖြစ်တဲ့မှန်းနဲ့မဖြစ်တဲ့အောင်လို့ကာကွယ်နိုင်ရင်တော့အဲ့ဒါတော့အကောင်းဆုံးပါပဲလို့ကျွန်တော်ပြောချင်တာပဲ UK နိုင်ငံကသွေးနဲ့သွေးကင်ဆာအထူးကုသမားကြီးဒေါက်တာယူဆန္ဒအောင်ရှင်းပြခဲ့တာပါ BBC ပရိသတ်တွေအနေနဲ့ကျန်းမာရေးအကြောင်းသိလို့တာတွေရှိရင် comment အောက်မှာမေးနိုင်ကြပါတယ်သက်ဆိုင်ရာဆရာဝန်ကြီးတွေနဲ့မေးမြန်းပြီးပြန်လည်တင်ဆက်ပေးပါမယ်ထုတ်လွှင့်ခဲ့ပြီးတဲ့ကျန်းမာရေးရာ Health Matters အစီအစဉ်တွေကို BBC မြန်မာပိုင်းရဲ့ Facebook နဲ့ YouTube တို့မှာ Health Matters လို့ရိုက်ထည့်ပြီးရှာနိုင်ကြပါတယ်ရှင်